မင်္ဂလာပါမြန်မာပလက်ဖောင်းရဲ့တနေ့တာသတင်းများစုစည်းတင်ဆက်မှုစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့ရန်ကုန်မြို့နယ်ဘိုကျုပ်ဈေးရှိစင်ရွှေရနာဆိုင်နှစ်ဆိုင်တရက်ထဲဖောက်ထွင်းခံရတယ်ဆိုတဲ့သတင်းရဲရောင်ဆောင်ကရဲဝတ်စုံဝေပြီးတစ်တော့ဆော့သူလောက်ကင်မြို့ကလူငယ်သုံးဦးအမှုဖွင့်အရေးယူခံရတယ်ဆိုတဲ့သတင်းစကိုင်းရတနာဘုံတရားဘော်ကခုန်ချတဲ့တန်ကတပါရဲ့ရုပ်တောင်ကို၃ရက်ကြာမှပြန်တွေ့တယ်ဆိုတဲ့သတင်းထိုင်နိုင်ငံမှာအွန်လိုင်းကနေတခြားမြို့သားနဲ့စကားပြောတဲ့ဇနီးကိုမိရှုကမသိမချင်းဓာတ်နဲ့ထိုးပြီးတက်ခဲ့သူအားဖမ်းမိတယ်ဆိုတဲ့တင်ဘင်္ဂလားဒေ့ရှ်မှာခုနှစ်ထပ်အဆောင်အုံပေါက်ကွဲပြီးလူ16ဦးသေဆုံးတယ်ဆိုတဲ့တင်စတာတွေပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ရန်ကုန်မြို့နယ်ဗိုလ်ချုပ်ဈေးရှိစင်ရွှေရနာဆိုင်နှစ်ဆိုင်တရက်ထဲဖောက်ထွင်းခံရတယ်ဆိုတဲ့တင်ကိုတင်ဆက်ပေးကြပါမယ်ရန်ကုန်မြို့နယ်ရှိဗိုလ်ချုပ်အောင်ဆန်းဈေးတွင်ကစင်ရွှေရနာဆိုင်နှစ်ဆိုင်တရက်ထဲဖောက်ထွင်းခံရပြီးတံပိုးငွေကျပ်သိန်းပေါင်းထောင်ကျော်ပါသွားခဲ့တယ်လို့သတင်းရင်းမြစ်များထံကသိရပါဗျ။ပြီးခဲ့တဲ့မတ်လ3ရက်နေ့ညပိုင်းကပိုကျောင်းဆန်းစေးတွင်ရှိနှင်းစီရနာဆိုင်နဲ့ KMS စိန်ရွှေရနာဆိုင်တို့တရက်တည်းဖောက်တွင်းခံရတာဖြစ်ပါတယ်။ကျွန်တော်ခီးသွားနေတော့မှပိုကျောင်းစီနောက်ဒီယုံကဆိုင်မက်94ကျွန်တော်ဆိုင် KMS ရနာဆိုင်ဖောက်ခံလိုက်ရတယ်လို့ KMS ဆိုင်ပိုင်ရှင်ကိုမျိုးဆွေကပြောဆိုထားပါတယ်။အဆိုပါ KMS စိန်ရွှေရနာဆိုင်ဖောက်တွင်းခံရမှုကြောင့်ပွင့်ကောက်ဘန်းပါဝင်ပလဲဘန်းနဲ့လက်စွပ်ဘန်းများပြင်တင်စီထားတဲ့ရနာတွေထုတ်လိုက်ပါသွားတယ်လို့၎င်းကဆိုပါတယ်။အလာတူပူချိုဈေးမှာရှိတဲ့နှင်းစီရနာဆိုင်နဲ့မက်လာ၃ရက်နေကဖောက်ထွင်းခံရပြီးတံမိုးကြီးပစ္စည်းတွေဖြစ်တဲ့ကြောက်စိမ့်လက်ကောက်၊ကြောက်စိမ့်ပပူ၊ကြောက်စိမ့်လက်စွပ်နဲ့ကြောက်စိမ့်နကတ်တွေကိုယူဆောင်သွားခဲ့လို့နှင်းစီရနာဆိုင်ကပြောဆိုထားတာလည်းဖြစ်ပါတယ်။ရဲရောင်ဆောင်ကရဲဝတ်စုံဝေပြီးတစ်တော့ဆော့သူလောက်ကင်မျိုးကလူငယ်၃ဦးအမှုဖွင့်အရေးယူခံရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ရဲရောင်ဆောင်ကရဲဝတ်စုံဝေပြီးတစ်တော့ဆော့သူလောက်ကင်မြို့ကလူငယ်၃ဦးကိုလောက်ကင်မြို့ရဲတပ်ဖွဲ့ကအမှုဖွင့်အရေးယူခဲ့တယ်လို့သိရပါဗျ။ဖမ်းဆီးခံရတဲ့လူငယ်၃ဦးဟာလောက်ကင်မြို့ရက်ကွက်နှစ်ဆယ်မြောင်းယုံနှစ်လမ်းနေဦးအားဝေကုန်စုဆိုင်ဖွင့်လှစ်ထားသူရဲ့နေအိမ်မှာအထွေထွေလုပ်သားဖြစ်လောက်ကင်နေသူတွေဖြစ်ပါတယ်။သူတို့ဟာတစ်တော့ပေါ်မှာရဲဝတ်စုံဝတ်ဆင်ပြီးနိုင်ငံတော်နဲ့နိုင်ငံတော်ကြီးကဲများပေါ်ကြီးညိုပြက်စီတဲ့ဗီဒီယိုများကိုစော့ကစားပြီးတင်တယ်လို့မက်လာ6ရက်နေ့ညနေ3နာရီခွဲချိန်မှာလောက်ကင်မြို့ရဲတပ်ဖွဲ့ကဖမ်းဆီးအရေးယူခဲ့တာဖြစ်တယ်လို့သိရပါဗျ။အဆိုပါလူငယ်၃ဦးရဲ့လှုပ်ရှားပြောဆိုမှုတွေဟာနိုင်ငံတော်အကြီးအကဲများပေါ်ကြီးညိုပြက်စေတဲ့လှုပ်ရှားပြောဆိုမှုတွေဖြစ်ပြီးမြန်မာနိုင်ငံရဲတပ်ဖွဲ့ဝစ်ဆောင်အားရဲတပ်ဖွဲ့ဝင်တူမဟုတ်ပဲဝစ်စင်က TikTok ပေါ်သို့ video file များတင်ခဲ့တာဖြစ်တယ်လို့ဆိုပါရယ်ဖန်စီခံရတဲ့လူငယ်တွေဟာမိုင်းဆန်လူခေါ်ဆန်လူကျဲကလေးနဲ့ဆိုင်းလောင်ဆိုသူတို့ဖြစ်ပြီးလောက်ကန်မြို့မှာရဲစခန်းကရဲတပ်ကြီးဥပဒေပုံမှန်190မြင်းဆောင်55ကကြီးရာမှုဖွင့်အရေးယူထားတာလည်းဖြစ်ပါရယ်စကိုင်းရနာဘုံတရားဘော်ကခုန်ချတဲ့တန်ကားတပားရဲ့ရုပ်လောင်းကို၃ရက်ကြာမှပြန်တွေ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါရစေ။စကိုင်းဘက်ချံ AOD တရားရနာဘုံဘော်ကနေခုန်ချခဲ့တဲ့တန်ကားတပားရဲ့ရုပ်လောင်းကိုယနေ့နေ့နောက်ပိုင်းကပြန်လည်တွေ့ရှိခဲ့လို့ရေးပေါ်ကယ်ဆယ်ဖွဲ့စကိုင်းထံကသိရပါရစေ။မက်လ9ရက်နေ့ညနေပိုင်းချိန်က AOD တရားရနာဘုံဘော်ကနေခုန်ချခဲ့တဲ့တန်ကားတပားရဲ့ရုပ်လောင်းကိုရှာဖွေမှုများပြုလုပ်ခဲ့ရာ၃ရက်ကြာမှပြန်လည်တွေ့ရှိခဲ့တာဖြစ်ပါရစေ။အီယာရီဒါရန်နာဘုံကနေခုန်ချတဲ့တန်ကားတော်တပားရဲ့ရုပ်လောင်းကိုယနေ့မက်လာ၈ရက်နေ့နနက်၈နာရီခွဲချိန်မှာအီယာရီမြစ်တွင်ပြန်လည်တွေ့ရှိခဲ့တာဖြစ်တယ်လို့သိရပါဗျ။ထို့တန်ကားတော်တပားအားစကိုင်းမြို့နယ်မိသက်တပ်ဖွဲ့နဲ့အတူ SCRD ရေပြင်ရှာဖွေကယ်ဆယ်ရေးဖွဲ့တို့ကရှာဖွေမှုများပြုလုပ်ခဲ့ရာပြန်လည်တွေ့ရှိတဲ့ရုပ်လောင်းကိုစကိုင်းစေယုံကြီးရှိရင်ခွဲယုံတို့ပို့ဆောင်ပေးခဲ့တာလည်းဖြစ်ပါတယ်။ဆလဘီထိုင်းနိုင်ငံမှာအွန်လိုင်းကနေတခြားမြို့သားနဲ့စကားပြောတဲ့ဇနီးကိုမိရှုကမသိမချင်းဓာတ်နဲ့ထိုးပြီးတက်ခဲ့တဲ့သူအားဖမ်းမိတယ်ဆိုတဲ့တင်ကိုတင်ဆက်ပေးကြပါရစေ။ထိုင်းနိုင်ငံရှေ့ပိုင်းစမုတ်ပရာကန်ပြည်နယ်ရှိဘန်ဖူဆက်မှုဆောင်မှာဇနီးဖြစ်သူကိုမိရှုပြီးဓာတ်နဲ့ထိုးတက်ခဲ့တဲ့မြို့သားတူကိုမက်လ9ရက်ကဖမ်းဆီးမိခဲ့ကြောင်းထိုင်းမီဒီယာတွေကသတင်းဖော်ပြထားကြပါရစေ။အဆိုပါမှုမှာဇနီးတဲ့ကိုရက်ဆက်ကြမ်းကြုတ်စွာတပ်ဖြတ်ခဲ့သူမှာထိုင်းရှေ့မြောက်ပိုင်းခုဆန်ပြည်နယ်မှာအသက်42နှစ်ရှိပီဆပ်စရီချမ်ဆူရာဆိုသူဖြစ်ကြောင်းရဲကဖော်ထုတ်နိုင်ခဲ့ပါတယ်။မစ်ဆူဘီရှိမျိုးစားပစ်ကက်မော်တော်ယာဉ်နဲ့လူတက်မှုအခင်းဖြစ်ပွားရာနေရာမှာထွက်ပြေးသွားတဲ့ပီဆပ်စရီကိုဘန်ဖူဒေတာရက်တက်ဖွဲ့ကဒုတိယရဲမှုကြီးတော်ချိုင်းဆွမ်ဂျိုင်းဦးဆောင်တဲ့ဖွဲ့ကစမတ်ဘရာကန်ခရိုင်နဲ့ကလျက်တရှိတဲ့ခြားချောင်းဆောင်ခရိုင်မှာမက်လ9ရက်နနက်10နာရီခွဲချိန်ကဖမ်းဆီးနိုင်ခဲ့တာဖြစ်ပါတယ်။တန်တရာရှိသူကိုဘန်ပခေါင်မြစ်ဖြတ်ကူးတဲ့တံတားနီးရထားတဲ့ပစ်ကက်ဂျင်နာမှာတွေ့ရှိခဲ့ပါတယ်။သူကိုအခင်းဖြစ်ပွားပြီးတဲ့နောက်ရဲတပ်ဖွဲ့ကလူမျိုးကွင်းရှိမှဥပဒေချိုးဖောက်ပြီးလူတက်မှုလက်နက်ကင်ဆောင်မှုဆွဲချက်တွေနဲ့ဖမ်းဝင်ရထုတ်တာခဲ့တာပါ။ရင်းကိုရှာဖွေရဇနီးကိုတက်ခဲ့ရမှာအုံပြုခဲ့တဲ့ဒါတလက်နဲ့တခြားကိုအေးကိုရာပစ္စည်းတွေကိုတွေ့ရှိခဲ့ရပါတယ်။သူဟာဇနီးတဲ့ဖြစ်သူနာသနန်ဂျွန်ဖောင်ကအသက်45နှစ်အရွယ်တခြားမျိုးသားတူနဲ့အွန်လိုင်းမှာစကားပြောဆိုကြတာကိုမြင်တွေ့ခဲ့ပြီးနောက်ဒေါသတကြီးနဲ့ဒါပြင်ထုတ်တက်ခဲ့တယ်လို့ဝန်ခံထွက်ဆိုခဲ့ပါတယ်။အဲဒီနောက်ပစ်ကက်ရင်လမ်းပေါ်ဖြတ်မောင်းရင်းရွေကြမ်းမဲ့မောင်းနှင်လာခဲ့ကြောင်း
နောက်ဆုံးမှာပံမခေါင်မြို့ကိုရောက်လာစဉ်တရားနီးကရက်ထားရမှာသူ့ကိုယ်သူအဆုံးစီရင်ဖို့မြစ်တဲခုံချတော့မဲ့ချိန်မှာဖမ်းမိခဲ့တာဖြစ်ပါတယ်။နောက်ပိုင်းမှာတော့ Peace Subsidy ကိုဘန်ဖူရဲစခန်းမှာစစ်ဆေးမိမြတ်မိဥရေကြောင့်ရအမှုဖွင့်ထားပါတယ်။သူ့ရဲ့စနီးဟာမတ်လ6ရက်ညနေ3နာရီခန့်ကစမတ်ပရာကန်ခရန်ရှိဘန်ဖူစက်မှုဆောင်မှာတက်စီလောင်ပြီးမိရှုခံခဲ့ရတာလည်းဖြစ်ပါတယ်။နောက်ဆုံးသတင်းဒီပုံအနေနဲ့ဘင်္ဂလားဒေ့ရှ်မှာခုနှစ်ထပ်အဆောက်အအုံပေါက်ကွဲပြီးလူ16ဦးသေဆုံးတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ဘင်္ဂလားဒေ့ရှ်နိုင်ငံဓကာမြို့တော်ရှိခုနှစ်ထပ်အဆောက်အအုံတစ်လုံးမှာမတ်လ9ရက်ကငလင်လှုပ်တကယ်သို့ပေါက်ကွဲမှုဖြစ်ပွားခဲ့ရာအမျိုးသမီး2ဦးပါဝင်အနည်းဆုံးလူ16ဦးသေဆုံးပြီးဒဏ်ရာရသူ100ကျော်ရှိကြောင်းရဲတပ်ဖွဲ့နဲ့ဒေသခံတွေကပြောပါရတယ်။ဓကာမြို့ဟောင်းပတ်ချက်ရှိလူနေထူထပ်တဲ့ကူလင်းစတင်နယ်မြေမှာဒေသစံတော်ချိန်ညနေ 4:50 မိနစ်ခန့်ကဖြစ်ပွားခဲ့တဲ့ပေါက်ကွဲမှုပြီးမိသက်သမား200ပါဝင်တဲ့မိသက်တပ်ဖွဲ့71ဖွဲ့ကိုဆစ်လွတ်ခဲ့တယ်လို့မိသက်ဌာနကပြောပါရယ်အခုအချိန်ထိအလောင်း16လောင်းကိုရှာတွေ့ထားပြီးဖြစ်ပေမဲ့တည်ဆုံးသူဦးရေတူလာနိုင်တယ်လို့မိသက်ဌာနတာဝန်ရှိသူတူကတင်းတောက်တွေကိုပြောပါရယ်ပောက်ကွဲမှုဖြစ်ပွားတဲ့အကြောင်းကိုချက်ချင်းမသိရသေးပေမဲ့ကုမ္ပဏီရုံးငန်းတွေနဲ့စီးပွားရေးလုပ်ငန်းတွေစုဝေးရဖြစ်တဲ့အဆိုပါအဆောက်အုံတွင်တရားမဝင်သိမ်းဆည်းထားတဲ့ဓာတုပစ္စည်းတွေကိုဒေသခံတွေကတန်တရားရှိကြပါရယ်ဓာတုပစ္စည်းတွေကြောင့်ပောက်ကွဲတာဖြစ်နိုင်တယ်လို့သူတို့ကယူဆနေကြပါရယ်အစကတော့ငလင်လှုပ်တယ်လို့ထင်ခဲ့တာပေါက်ကွဲတန်တဲ့သူစစ်တစေကြီးတစ်ခုလုံးတိတ်တိတ်တုံသွားတာပဲလို့အဲ့ဒီနေရာမှာဈေးရောက်နေတဲ့ဆိုင်ပိုင်ရှင်ဆာဖာရက်ဟူစိန်ကသတေးလီစတာသတင်းစာကိုပြောပါတယ်ပျက်စီးသွားတဲ့အဆောက်အုံရှိမှလူ20ဆိတ်လောက်လဲနေတာတွေ့ရတယ်တချို့လည်းဒဏ်ရာရပြီးတွေ့တန်ရရနေပေါ့အော်ဟစ်အကူအညီတောင်းတနေလဲကြားရတယ်တချို့ကကြောက်ပြီးပြေးနေကြတယ်လို့သူကဆက်ပြောပါတယ်အဆောက်အုံရဲ့ပဒင်ပေါက်မှန်များကွဲပြီးလမ်းပေါ်သို့ပြုတ်ကျသွားခဲ့တာကြောင့်လမ်းသွားလမ်းလာအများပြားထိခိုက်ဒဏ်ရာရရှိကြတယ်လို့သိရပါတယ်အရေးပေါ်တုံ့ပြန်တရင်မှာပုံရှင်နေတဲ့တပ်ဖွဲ့ကအဆိုပါအဆောက်အုံကိုစစ်ဆေးဖို့စောလျင်ရောက်လာခဲ့ပါတယ်။ရဲတပ်ဖွဲ့ကယခုပောက်ကွဲမှုဟာမတော်တဆမှုသာဖြစ်ပြီးအပြတ်မောက်လို့ရမှာမဟုတ်ဘူးလို့ယုံကြည်ပေမဲ့ဖြစ်နိုင်ခြေကိုစုံစမ်းစစ်ဆေးသွားမယ်လို့သတင်းစာမှာဖော်ပြထားတာလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနေ့တာသတင်းများစုစည်းတင်ဆက်မှုစီစဉ်ကိုတနေ့လာနေ့မှာတောက်ကြနေသည့်ညပိုင်း9နိုင်ခွဲချိန်မှာတင်ဆက်ပေးနေပါတယ်။ကျေးဇူးတင်ပါတယ်။